มีลาวาชิอารุชันปริตติจีโอเปลี่ยนเลยပြီးတော့ကျိုးဆိုလိုက်ပါတယ်အခုဒီတစ်ပတ်မှာဆိုလို့ရှိရင်เนาะလူတွေအရင်တော့ဆိုလို့ရှိရင်ရန်ခစ်စားတဲ့မာလာငါဟင်းလေးပေါ့เนาะမာလာငါဟင်းလေးကိုဘယ်လိုပြုလုပ်တယ်ဆိုတာလေးကိုလိုက်ပြောကြည့်အောင်เนาะ ဒီဘက်ခေတ်မှာဆိုလို့ရှိရင်เนาะမာလာဆိုတဲ့မာလာဟင်းပေါ့เนาะမာလာဟင်းတို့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 ဘယ်လိုပြုလုပ်တယ်ဆိုတာလေးကိုလိုက်ပြောကြည့်အောင်เนาะဒီဘက်ခေတ်မှာဆိုလို့ရှိရင်เนาะမာလာဆိုတဲ့မာလာဟင်းပေါ့เนาะမာလာဟင်းတို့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 မာလာ
Adika ngangan pya ye ye pi lo shi sa sanwe a ra le ni ne pi yo nat pe tha ba me Adika ro 15 minute to mo ho minute 30 law do nat pe ya ba me shin tu nat tha le chain ma so lo shi no a ti ywe kle de o si tat pho lou ba me chat to a phyu ani o si tat pi ro ma la a nit ko the ba me ma la a nit ko ne ne a nat le mwe pi yo lait tat la bi so lo shi khan jit ti le bo no a ka ywe khan jit ti o a long a chi chai de so lo shi na the lo ya ba de khan jit ti o ro tacho ya a chi le chai de bo no a khu di ma a ro cherry tomato le de mwe yaw lo bo no a long a the le de o a thong pyu pi tha phit ba de tu o the bi a ne ne law lait la bi so lo shi no khun naw wa nat tha de nga o yu pi yo the me pi yin ye a nei nge au pi de kha cha lo shi ye sain tha de mala khaw swae bo no mala khaw swae le o the pi yo a phong le au pi tha ma phit ba de da ma di mala khaw swae yo nga o di a ngwe le ne nu i pi yo jet taw ma phit ba de shi 10 minute kha cha bi so lo shi ye no အဓိကကတော့ဒီမာလာဟင်းနဲ့အရင်လိုက်ဖတ်တဲ့မပါမဖြစ်တဲ့ကြာဆွယ်လေးပေါ့နော်ကြာဆွယ်လေးကိုထည့်ပြီးတဲ့ခါကျလို့ရှိရင်သူ့ရဲ့ပါဝင်ပစ္စည်းများဖြစ်တဲ့အသားလုံးလေးတွေငဖယ်လုံးလေးတွေငါးတူဦးလေးတွေပြီးတော့အရွက်ကလေးတွေကိုထည့်ပြီးတော့အဖုံးလေးခဏလောက်ပြန်ပြီးတော့အုပ်ပေးထားရပါမယ်အဲရေလေးနဲ့အနေငယ်ကြာသွားပြီးအရွက်ကလေးလည်းနွမ်းကြသွားပြီးဆိုလို့ရှိရင်တော့သူ့ကိုအမွှေးနှစ်သားများဖြစ်တဲ့ကျစ်သူမိတ်ရှမ်းနန်နန်နဲ့နန်နန်ပင်လေးတွေလည်းထည့်လို့ရပါတယ်ပြီးတော့တချို့ကြတော့ကြိုက်လို့ရှိရပေါ့နော်နှမ်းလေးတွေပါထည့်လို့ရှိပါတယ်ပြီးတော့ငရုတ်သီးစိမ်းလေးတွေလည်းအလှအနေနဲ့ထည့်ပြီးတော့မှုေးလဲမှုေးတယ်လှလဲလှတယ်ပေါ့နော်ထည့်ပြီးတော့အသုံးပြုလို့ရပါတယ်ရှင့်ဒီမာလာငါဟင်းอ่ะဆိုလို့ရှိရင်ငါမကြိုက်တဲ့လူတွေတောင်မှစပစ်မဲ့ဟင်းလေးပါဘာဖြစ်လဲဆိုတော့သူတဲမှာမာလာခောက်ဆွဲရဲ့နောက်ပြီးတော့အသားလုံးနဲ့အရွက်ကလေးတွေရောထားပေးတာဖြစ်တဲ့အတွက်ငါမကြိုက်ဘူးဆိုလို့ရှိရင်တော့မှဒီအီအီလေးနဲ့ဒီညှီနဲ့လုံးဝမပါတဲ့ငါးလေးကိုသဘောကျပြီးတော့စားမယ်လို့မျှော်လင့်ပါတယ်ရှင့်ဒီမာလာဟင်းလေးတွေက ready ဖြစ်ပြီပေါ့နော်ဘလောက်လွယ်လဲဆိုတာအခုပရိသတ်ကြီးလည်းမြင်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ပရိသတ်ကြီးဒီနေ့ချက်ပြတဲ့မာလာငါဟင်းလေးကိုသဘောကျမယ်လို့မျှော်လင့်ပါတယ်နောက်စီဇန်တွေမှာလည်းဘယ်လိုမျိုးထူးခြားတဲ့ဟင်းညာလေးတွေတစ်ဆက်ပေးဦးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ရှင့်အားလုံးကျေးဇူးတင်ပါတယ်